အားလုံးပဲမင်္ဂလာပါဒါဒီနေ့ရဲ့အနေနဲ့ဒါကျွန်တော်လိုင်လုံးရဲ့အစီအစဉ်နော်ဒါရိုက်အစကားပြောတဲ့အပိုင်းကဏ္ဍဟောလာရပြောကြပြီးမှာဖြစ်ပါတယ်အာယခုရဲ့အနေနဲ့ဒီချီရှူတဲ့မိတ်ဆွေများအားလုံးကိုလည်းပဲနော်အနေနေတော့ရှိလိမ့်မယ်အနေဝေးတော့ရှိလိမ့်မယ်ဒါကြောင့်အချို့တော်သူများနော်ကျွန်တော်လာရမင်းမြန်တဲ့ဒီများလည်းရှိကြပါတယ်ဒါရဲ့အချစ်ကိုကြီးရဲ့အနေနဲ့ပြောမယ်ဆိုရင်ဘာလို့ကြုံရင်းလေနော်လာရောက်မျက်ဝေပေးတယ်လေလာရောက်ရှင်းပြပေးတယ်လေဘာပညာလေးနဲ့လာရောက်တင်ပြပေးတယ်လေအဲ့ဒီလိုအရာမျိုးတွေလာရောက်ကျွန်တော်ကိုမြင်မြန်တဲ့သူများလည်းရှိကြပါတယ်အဲ့ဒါကြောင့်ကျွန်တော်ကပြောမယ်ဆိုရင်အတူကြီးခေါ်တော့လကောင်နော်အောင်မြင်မှုတဲ့လန်ကြီးတို့တော့ကောင်နော်ဒီအရာများပတ်သက်ပြီးတော့ကျွန်တော်ကိုယ်တိုင်ကသာလာရောက်နော်မျက်ဝေပေးပါဖြစ်ပါတယ်တင်ကြားပို့ချပေးတာလည်းဖြစ်ပါတယ်အဲ့ဒါကြောင့်အရင်ဦးစွာကျွန်တော်ကကိုကျော်ခုပါကျွန်တော်ယခုလက်ရှိနော်ထိုင်းနိုင်ငံမှာနော်ဘန်ကောက်မြို့မှာနေတာဖြစ်ပါတယ်ခင်ဗျာအခုယခုကျွန်တော်လက်ရှိနော်လုပ်နေတဲ့အလုပ်ကစာဆက်စမော်လို့ခေါ်တဲ့နော်အခွင့်လန်းကောင်းနော်ကျွန်တော်ဝင်ရလုပ်ခိုင်းတာဖြစ်ပါတယ်ခင်ဗျာကျွန်တော်ပြောမယ်ဆိုရင်အတွေးကုန်နဲ့အောင်မြင်ခြင်းနော်ဒီအရာများကိုကျွန်တော်လူငယ်တွေအတွက်နော်လာရောက်နော်မြင့်တင်ပေးတာဖြစ်ပါတယ်အဲဒီညမှာကျွန်တော်ပြောမယ်ဆိုရင်ဒါရစကားလာမြဝေပြဖို့အတွက်ကဒါယခုအချိန်မှာတော်တော်များများနော်ခလေးတို့လောကလူကြီးတို့လောကနော်သူတို့ရဲ့အနေနဲ့ဒါဘဝမှာနော်ကြဆုံမှုတွေနော်ကြဆုံမှုတွေနော်ဆုံဆုံမှုတွေနော်ဒီအပိုင်းကဏ္ဍများတော်တော်များများနော်ကြုံတွေ့ရပါတယ်ရင်ဆိုင်ကြုံတွေ့ရပါတယ်တို့တော့နော်ကျွန်တော်တို့ရဲ့ဘဝကြီးဒီဖြစ်မှာကပို့ပြောနော်တူတဲမှုတာယာပျော်ဆွေမှုတွေနော်စုခုရစီစီဖို့အတွက်နော်ဒီညမှာကျွန်တော်ဒီပညာအရက်လေးနဲ့တော့ပတ်သက်ပြီးတော့ကျွန်တော်လာရမြောက်ဝေးပြီးမှဖြစ်ပါတယ်အဲ့ဒါယခုတော့လူတော်တော်များများကဘဝကိုပြောမယ်ဆိုရင်ရှုံးနေမှုဆိုတာများပြားပါတယ်အဲ့ဒါကြောင့်လူတရားမှာဘဝကိုအောင်မြင်မှုနဲ့ပြောမယ်ဆိုရင်တဆုံမှုကဒါနှစ်ခုရှိတယ်သို့တော်လေးပဲဒါကျွန်တော်တို့ရဲ့ဘဝမှာရွေးချယ်ရမယ့်အရာများဆိုတာတစ်ခုဆိုတာရွေးချယ်ကိုရွေးချယ်ရလိမ့်မယ်ခင်ဗျာတော့ကျွန်တော်တို့ရဲ့ဘဝတွေပြောမယ်ဆိုရင်ကိုဘယ်လိုအရာမျိုးလူချင်းပါတလေကြဆုံမှုလားဒါမှမဟုတ်အောင်မှုလားတော်တော်များများရဲ့အနေနဲ့ဒါပြောရမယ်ဆိုရင်အဲသူတို့ရဲ့ထက်ပေါ်လာတဲ့သူတို့ရဲ့အဖြေပေါ့နော်သူတို့လူစီနဲ့အရာများကအောင်မြင်မှုရဲ့အနေနဲ့လူတိုင်းနော်လူစီကြတာလဲကျွန်တော်မြင်တွေ့ရပါတယ်တော်တော်ဒါကျွန်တော်ရဲ့ဘဝမှာအောင်မြင်မှုရဲ့တစ်ခုရဲ့အနေနဲ့ဘယ်လိုတည်ဆောက်ရမှာလဲဘယ်လိုဖန်တီးယူရမှာလဲနော်ပြီးတော့လူအားနေတဲ့အချက်အလက်များသည့်နော်ဘယ်လိုမျိုးလှုပ်ဆောင်ရမှာလဲဆိုတာကျွန်တော်စေဦးစွာရဲ့အနေနဲ့ကျွန်တော်တစ်ချက်ချင်းစီနော်ကျွန်တော်လာရညဝေပြီးမှဖြစ်ပါတယ်အာပြောချပေးမှလည်းဖြစ်ပါတယ်ခင်ဗျာနောက်ပတ်တဲ့အချက်ရဲ့အနေဒါပြောမယ်ဆိုရင်လူတော်တော်များများမကြိုက်တဲ့အချက်နော်မကြိုက်တဲ့အချက်ကဘာလဲရှုံနေမှုဖြစ်ပါတယ်နော်ကြရှုံသူများဖြစ်ပါတယ်အဲ့ဒါကြောင့်ကျွန်တော်တို့ရဲ့ဘဝမှာဘာပြီးလို့ကြရှုံတဲ့သူများဆိုတာများပြားပါတယ်အောင်မြင်သွားတဲ့သူများနည်းပါးပါတယ်လေဆိုတာရိုက်ခိုင်နှုတ်အနေနဲ့ကျတို့ပြန်လဲတွေ့ကြည့်လိုက်မယ်ဆိုရင်ကြရှုပ်တဲ့သူများဆိုတာများပြားတယ်အောင်မြင်သွားတဲ့သူများဆိုတာရိုက်ခိုင်နှုတ်နည်းတာဖြစ်ပါတယ်အဲ့ဒါကြောင့်ဒီကြရှုပ်သူရဲ့အနေနဲ့ပတ်သက်ပြီးတော့ကျွန်တော်ရဲ့ဘဝတွေဒီထက်မကပူပြီးတော့တိုးတက်အောင်မြင်မှုတွေရာသီစီမှုအတွက်ကဆဆချင်းရဲ့အနေနဲ့လူအားတဲ့အကြောင်းရင်းကဘာလဲအဲ့ဒါကျွန်တော်တို့ကိုယ်ကိုယ်တိုင်ကသာအဓိကသာဘာပဲလို့ကွာယုံကြည်မှုပြီးွားရှိဖို့လူအားတယ်ခင်ဗျာ။နော်ဘာဖြစ်လို့ဒီယုံကြည်မှုအပြီးွားတွေရှိရသလဲဆိုရင်တူတူများများကနော်ကိုဘာပဲလို့ကိုမှနော်ယုံကြည်မှုမရှိတဲ့အတွက်ကြောင့်ဘာမှဖြစ်လာမှာမဟုတ်ပြီးတော့နောက်တစ်ခုရဲ့အနေနဲ့ကိုရဲ့ဘဝမှာဘာမှမသိမသမတော်နေသရွေးတေချာတယ်ကိုကိုယုံကြည်မှုအပြည့်ရှိတဲ့အတွက်ကြောင့်ကိုဘာပဲလဲလို့အကောလို့ဖြစ်လာတယ်ခင်ဗျအကောလို့ဖြစ်နိုင်တယ်ခင်ဗျအဲ့ဒါကြောင့်မလို့ကျွန်တော်ကိုကိုယ်တိုင်ကားသားလည်းယုံကြည်မှုတစ်ခုတည်းပဲရှိတာမကဘူးကိုကိုယ်တိုင်ကားသားလည်းပဲအိမ်မင်းနဲ့ပန်းတိုင်နော်အိမ်မင်းနဲ့ရည်ရွယ်ချက်ရှိရှိအရာမှရှိဖို့လိုအပ်တယ်ခင်ဗျအော်ချို့တော့သူများလုံနေတဲ့အလုပ်ဆိုတာရှိကြတယ်ဒါပေမဲ့ဘယ်လိုမျိုးလုပ်ရမှာလဲဘယ်လိုအကောင့်တွေပေါ်ထုတ်ရမှာလဲဘယ်လိုစတင်ရမှာလဲဆိုတာမသိတဲ့သူတွေများလည်းပဲမျိုးများစွာကျွန်တော်မိတွေ့ရတယ်ဒါအပြင်เนาะကျွန်တော်တို့ရဲ့ဘဝစီเนาะအကောင့်တွေပေါ်ထုတ်ရရှိနိုင်စေဖို့အတွက်ဘာလို့တွေလုပ်ရမှာလဲဆိုတာကျွန်တော်ဒ
ီညနေရဲ့အနေနဲ့ဒီအရာကိုပတ်သက်ပြီးကျွန်တော်လာရောက်မျှဝေပြီးမှဖြစ်ပါတယ် sharing လုပ်ပြီးမှလည်းဖြစ်ပါတယ်ခင်ဗျာယခုအကြည့်ရှုနေတဲ့မိတ်ဆွေများအားလုံးကိုလည်းပဲဒီအရာလေးနဲ့ပတ်သက်ပြီးတော့သိချင်တဲ့သူများရှိပါသလားเนาะဒီ comment မှာလည်းပဲเนาะရေးလာပြီးလို့လည်းရရှိနိုင်တာဖြစ်ပါတယ်အဲ့ဒါကြောင့်ကျွန်တော်တို့ရဲ့ဘဝဒီတကယ်လို့များเนาะကျွန်တော်မွေးဝါးတဲ့နေ့ကစလို့ကျွန်တော်ဘာတွေဖြစ်ချင်းတလဲဘာတွေလိုအားတလဲဆိုတဲ့ဒီအရာကိုပတ်သက်ပြီးကျွန်တော်ရှာဖွေဖို့အရာမှလိုအားတယ်ခင်ဗျာကျွန်တော်တို့ရဲ့ဘဝကျွန်တော်အောင်မြင်မှုနော်လူစီချင်းလက်အနေနဲ့ဘာဖြစ်လို့ချက်ရှုံမှုအပိုင်းကဏ္ဍထဲမှာရောက်ရှိသွားတာတလဲဆိုတာဒီအရာတစ်ခုကကျွန်တော်တို့ကိုယ်ကိုယ်ငါသာပဲအထူးသိရှိနားလည်ဖို့လိုအပ်တယ်ဒါအပြင်တော့ကျွန်တော်တို့ကဘာတွေလှုပ်ဆောင်ရမယ်နဲ့လူတရားရဲ့အနေနဲ့နော်မွေးဝါးတဲ့အနေကစားလို့ကျွန်တော်တို့ရဲ့အသက်မွေးလမ်းကြောင်းကကျွန်တော်တို့နော်ရှာဖွေရတာဖြစ်ပါတယ်ခင်ဗျာအသက်မွေးဝမ်းကြောင်းရဲ့အနေနဲ့ပြောရမယ်ဆိုရင်ဘာတွေလှုပ်ရမှာလဲကိုနေ့စဉ်ပုံမှန်နော်လှုပ်နေတဲ့အလုပ်များကိုရစာဝုနေအတွေ့အကြုံကျွန်တော်တို့ပုံမှန်လှုပ်ဆောင်ရတာဖြစ်ပါတယ်ဒါပေမဲ့နော်ကျွန်တော်တို့ရဲ့ဘဝဒီကျွန်တော်ဒီအသက်မွေးလမ်းကြောင်းနဲ့ပဲကျွန်တော်အလုပ်ရမယ်ဆိုရင်တည်ကြတယ်ကျွန်တော်တို့ရဲ့ဘဝမှာအနာဂတ်အတွက်ဘာမှလည်းဖြစ်လာမှာမဟုတ်ပြီးတော့တိုးတက်ပြောင်းလဲမှုမှလည်းပဲရှိမှာမဟုတ်ပါဘူးခင်ဗျတကယ်လို့အမရှိလို့လည်းဘယ်နည်းနဲ့ကြည့်ပါကျွန်တော်ရဲ့ဘက်မှာကျွန်မရဲ့ဘက်မှာတိုးတက်ပြောင်းလဲမှုစစ်စစ်လာဖို့အတွက်ကျွန်တော်ဘာလို့လုပ်ရမှာလဲကျွန်တော်ကျွန်မဒီအသက်မွေးလမ်းကြောင်းနဲ့ပဲကျွန်တော်လုပ်မယ်ဆိုရင်တသက်လုံးအလုပ်လေးမှဖြစ်ပါတယ်မှတိုးလို့လည်းပဲတနည်းချင်းကိုအလုပ်မလုပ်လို့နိုင်တဲ့နေ့မှာတည်ချတဲ့ကွာနောက်ထပ်တာသမီးများကိုပြန်လဲပြီးအစားထိုးရခြင်းဖြစ်ပါလိမ့်ခင်ဗျာဒါအပြင်ဒါကျွန်တော်တို့သိရှိနားလည်ရမှာကကျွန်တော်တို့ရဲ့ဘဝစီတစ်သက်လုံးအလုံးမလုံးရနေတည်းဘာလို့ဒီလုံးရမှာလဲဆိုရင်ကျွန်တော်ဒီနေ့မိတ်ဆွေရဲ့ဘဝမှာရေရှည်အလုံးလုံးစရာမလိုဘဲနဲ့ရေအလုံးကိုလုံးခွင့်ရစစ်စီဖို့အတွက်ပေးနေတဲ့အလုံးတစ်ခုရှိတယ်ခင်ဗျာအဲ့ဒါမိတ်ဆွေတို့အားလုံးလည်းပဲသိချင်ကြမှာပဲအဲ့ဒါကျွန်တော်ရဲ့အမြင်လေးပဲစေတနာအပြည့်အဝအနေနဲ့လာရအောင်များဝေပေးတာဖြစ်ပါတယ်ခင်ဗျာဒါမဆွေကအထူးသိရှိနားလည်ဖို့လိုအပ်တယ်ဘဝမှာတကယ်လို့များရွေးချယ်လို့ရရှိမယ်ဆိုရင်ခုနကကျွန်တော်ပြောသလိုမျိုးအောင်မြင်သူနဲ့ကြရှုံးသူအဲ့ဒီအရာနှစ်ခုကကိုတစ်ခုရွေးချယ်ရမယ်နော်တကယ်တမ်းကျတော့ဘဝမှာလာကျွန်တော်တို့ရွေးချယ်ရတဲ့အပိုင်းကဏ္ဍဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ရွေးချယ်ရတဲ့အပိုင်းကဏ္ဍဖြစ်တယ်အဲ့ဆိုင်နေတဲ့အရာများမဟုတ်ရွေးချယ်ရမယ့်အရာဖြစ်တယ်ထိုင်ရုပ်ကမဲ့ဆိုရင်လာလื่อได้ยุ้ยฉิโลยาได้ပြအရာလို့ချင်ပါတယ်ဟုတ်တယ်เนาะကျွန်တော်တို့ရဲ့ بوا ဒီဒီပုံမှာตาမှာလောင်းနေပြီဒီအသက်မွေးဝမ်းကြောင်းနေပြကျွန်တော်အလုပ်မယ်เนาะဒီအရာမျိုးဒီအရာမျိုးပဲကျွန်တော်လှုပ်ဆောင်မယ်ဆိုရင်ကျွန်တော်ရဲ့ بوا မှာတိုးတက်ပြောင်းလဲမှုတွေရှိလာမှာမဟုတ်ဘူးဒါကြောင့်ကျွန်တော်ရဲ့ بوا ဒီတိုးတက်ပြောင်းလဲမှုတွေစစ်စစ်လာစီဖို့အတွက်ကျွန်တော်တို့ဘာလို့တွေလုံးရမှာလဲဆိုကျွန်တော်ရဲ့ بوا မှာပတ်သက်နေတဲ့ဘဝအဆက်အနွယ်များကိုကျွန်တော်လှုပ်ဆောင်ဖို့လိုအပ်တယ်။လူများမှုရှိအောင်ကျွန်တော်လှုပ်ဆောင်ဖို့လိုအပ်တယ်ခင်ဗျာ။အဲ့ဒါပါလေ။ဒီနေ့ကျွန်တော်မိတ်ဆွေအားလုံးအတွက်အခွင့်အလမ်းကောင်းတစ်ခုလေးကျွန်တော်လာရအောင်မိတ်ဆွေပြည့်စုံတယ်။ဒါပေမဲ့ဒီအလုပ်လုပ်လို့ဆိုရင် success small လို့ခေါ်တဲ့အခွင့်အလမ်းကောင်းအလုပ်ဖြစ်ပါတယ်ခင်ဗျာ။ဒီခုလေးစီးကျွန်တော် success small လို့ခေါ်တဲ့အလုပ်ကကျွန်တော်ဝင်ရလောက်ခိုင်းတာဖြစ်ပါတယ်။ success small စီးပွားရေးအလုပ်ကဒါ block တိကောင်းများတယ်လေဆိုတာကျွန်တော်ဆိုရင်လေဒီအလုပ်ကဆက်ဆက်ချင်းဝင်ရလောက်ကင်တဲ့နေကစားလို့ကျွန်တော်အရင်မှဆက်လုပ်စားရင်ကိုကောင်းပါတယ်ခင်ဗျာဒီအလုပ်ကတမူထူးခြားကောင်းမြတ်တဲ့အလုပ်မျိုးဖြစ်ပါတယ်ကျွန်တော်ပြောရမယ်ဆိုရင်လက်ရှိထိုင်းနိုင်ငံမှာစေကျွန်တော်အလုပ်လုပ်နေတယ်တော်တော်ဒီအလုပ်ပြောင်းထားမှကြာဘူးခင်ဗျာဒီလိုဝင်ငွေမျိုးမှလည်းပဲတခါမှလည်းကျွန်တော်မကြာဘူးပါဘူးဒါပေမဲ့ဒီစစမစီးပွားမှာကျွန်တော်လာရောင်းလေးလာနေကစားလို့ဒီအလုပ်မှာကျွန်တော်ပြန်မယ်ဆိုရင်သုံးရင်းနဲ့သုံးညပြန်လေပြီးတော့အဲ့လိုမရရှိအကြောင်းဖြစ်ပါတယ်ခင်ဗျာ။ဘာအကြောင်းလဲ။ဒီလိုအလုပ်မျိုးကပြန်မယ်ဆိုရင်ကျွန်တော်မကြာဘူးနာဝဖြစ်တော့ပြင်ကျွန်တော်ကိုယ်တိုင်လာရောက်လေးလာနေကစားလို့ကျွန်တော်အခွင့်အလမ်းမျိုးတွေ့တာကျွန်တော်လိုချင်တဲ့ခုနပေါ့ကျွန်တော်ကိုယ့်ကိုယုံကြည်မှုတွေရှိပြီးတဲ့အပြင်ကျွန်တော်အိမ်မင်းနဲ့ရည်ကျွယ်ရည်ရွယ်ချက်ဆိုတာရှိတယ်တော်တော်ဘယ်လိုအကောင့်တွေပေါ်ထောက်ရမှာလဲဆိုတော့ကျွန်တော်မတိလိုက်တဲ့အတွဲအကြောင်း success small လို့ခေါ်တဲ့အခွင့်အလမ်းကောင်းမှသူအကောင့်တွေပေါ်ထုတ်ပေးနိုင်တယ်လို့ကျွန်တော်ကအဲ့ဒီနေ့မှတွေ့ရှိလိုက်ပါတယ်ခင်ဗျာအ
ဲ့ဒါကကျွန်တော်အရမ်းမဆက်လို့စာရင်ခဖို့ကောင်းတယ်ကျွန်တော်၃ရက်နဲ့၃ရက်ပြန်လဲပြီးအဲ့လိုမရတဲ့အရာများဖြစ်ပါတယ်ဘဝမှာဒီလောက်ကြီးကောင်းများတဲ့အခွင့်အလမ်းဆိုတာကျွန်တော်မသိရှိလိုက်ရတဲ့အတွေ့အကြုံဖြစ်တယ်အဲ့ဒါကြောင့်အဲ့ဒီနေ့မှာကျွန်တော်ကိုအရမ်းမလည်းကုန်ယူတယ်ဘာကြောင့်ကုန်ယူတယ်လဲဒီလိုကောင်းများတဲ့အခွင့်အလမ်းကျွန်တော်လိုစေချင်တယ်ကျွန်တော်ပိုင်ဆိုင်ချင်တယ်ကျွန်တော်ရဲ့ဘဝမျိုးတော့ပိုင်ဆိုင်လို့ရတယ်ပြီးတော့တို့ရွေးချယ်လို့ရရှိနိုင်တဲ့အရာများဖြစ်ပါတယ်ခင်ဗျာပြီးတော့မိတ်ဆွေရဲ့ဘဝမှာလည်းပဲဘယ်လိုမျိုးလိုချင်ပါတယ်ဘယ်လိုဖြစ်စေချင်ပါတယ်ကိုယ်ပဲလိုဘဝမျိုးပိုင်ဆိုင်စီမှာတလဲဆိုတာစားစမောလို့ခေါ်တဲ့အခွင့်အလမ်းကောင်းဒီမိတ်ဆွေတွေပေးနေပါပြီခင်ဗျာအဓိကသာကိုတိုင်ကရွေးချယ်ဖို့ရုပ်ပါပဲခင်ဗျာသက်ဆိုင်မှုဆိုတာဘယ်တော့မှကိုယ်ကိုသဘောမထားပါခင်ဗျာရွေးချယ်ရမယ့်အပိုင်းကဏ္ဍဖြစ်ပါတယ်ဘာကြောင့်လဲဒီစက်စမလို့ခေါ်တဲ့အလုပ်ခွင့်လန်းကောင်းဒီကျွန်တော်တို့နိုင်ငံနဲ့ချီပြီးလောက်ကင်လို့ရရှိနိုင်တဲ့အလုပ်မျိုးဖြစ်ပါတယ်ခင်ဗျာကျွန်တော်လုပ်နေတဲ့အလုပ်တစ်ခုဒီဘယ်လိုအလုပ်မျိုးနဲ့လှုပ်ချင်ပါတယ်ခင်ဗျာဟုတ်တယ်ဟုတ်နိုင်ငံနဲ့ပဲလားဒါမှမဟုတ်ကဘာနဲ့လားစက်စက်စမလို့ခေါ်တဲ့အလုပ်ခွင့်လန်းကောင်းဒီသူကကဘာနဲ့တော့ကျွန်တော်အလုပ်လှုပ်ချင်ရတာဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ဘယ်နေရာဘယ်ဒေတာဘယ်နည်းနည်းဘယ်ဒေတာပဲရှိရှိအကုန်လုံးလောက်ကန်လို့ရရှိနိုင်တဲ့အလုံးဖြစ်ပါတယ်ခင်ဗျာတို့တော့တော့ပြောရမယ်ဆိုရင်ကျွန်တော်ဒီလုံငန်းကိုဝင်ရလောက်ကန်တဲ့အခါမှာကျွန်တော်လုံမတတ်တော့ပေမဲ့လည်းပူစရာမလိုခင်ဗျာကျွန်တော်အောင်မြင်မှုရရှိစေဖို့အတွက်ကျွန်တော်တို့တင်ကြားပို့ချပေးတာအောင်မြင်သွားတဲ့သူတွေရှိတယ်ခင်ဗျာဆရာသမားတွေရှိတယ်ခင်ဗျာဒါကျွန်တော်တို့ဘာမှပူစရာမလိုဒါကောင်းများတဲ့ကျွန်တော်တို့ရဲ့အားသာရှိတယ်အပြင်းမဆိုရင်ဒါကျွန်တော်တို့လုံးမနိုင်တဲ့လုံးလို့မရတဲ့အဲ့ဒါကျွန်တော်တို့အားနေချစ်ဖြစ်တဲ့တော့တော့စာဆက်စမောလို့ခေါ်တဲ့အခွင့်အလမ်းကောင်းတွေကျွန်တော်တို့လုံးမနိုင်တဲ့အရာများတို့လည်းကျွန်တော်တို့ဘာမှပူကြမလို့ကျွန်တော်တို့လုံးတောင်းတင်ပြပေးတဲ့ဆရာဆရာမဖြစ်ဆရာမတွေရှိတယ်ပြီးတော့ဒီထက်လည်းမကဘူးကျွန်တော်တို့အောင်မြင်မှုတွေရရှိစေဖို့အတွက်လမ်းညွှန်ပေးတဲ့အောင်မြင်သွားတဲ့ပုံကူတွေရှိတယ်ခင်ဗျာဒါကျွန်တော်တို့ရဲ့အားသာချစ်ဖြစ်ပါတယ်နော်ကျွန်တော်တို့များဒီတာပြောမယ်ဆိုရင်ကိုယ့်ရဲ့အခွင့်အလမ်းကပြောမယ်ဆိုရင်ကိုယ့်ရဲ့တကားပေါက်ကခုပြောမယ်ဆိုရင်တကားပေါက်ကိုပိတ်ထားတာလည်းရှိတာလေရှိပါတယ်တော်တော်ကျွန်တော်ဆိုရင်ကျွန်တော်မပိတ်ထားဘူးကျွန်တော်ဝယ်ခါတိုင်းကျွန်တော်ဖွင့်ထားတယ်ဘာကြောင့်လဲကျွန်တော်ရဲ့ဘဝမှာအခွင့်အလမ်းကောင်းဆိုတာတကုတ်ကျွန်တော်ကိုယ့်ကိုယ်တွေးရှိရလိမ့်မယ်လို့ကျွန်တော်အမျိုးခံယူထားတယ်ဒါကြောင့်အခုမိတ်ဆွေရဲ့အနောက်အနေနဲ့လည်းပဲကိုယ့်မှာကိုယ်ဘယ်လိုမျိုးခံယူထားပါသလဲခင်ဗျာနော်ကိုရေဘွားမှာတတဲ့လုံးဒီရှုံနေမှုနဲ့ပဲကွာနေတော့မှာလားဒါမှမဟုတ်ကိုရေဘွားကိုလွန်မြောင်းမှုတွေရရှိစေဖို့အတွက်ကို့မှာရွေးချယ်မှုတွေရှိတဲ့အခွင့်အလမ်းကောင်းတွေရှိတယ်ဆိုတာကိုကအထူးသိရှိနားလည်ဖို့လိုအပ်တယ်ခင်ဗျာဒါပြင်ဒါမှမဟုတ်အလုပ်ရဲ့အနေပဲဒီဗီဒီယိုဖတ်ဒီဘယ်နေရာပေဒေတာပဲရှိရှိရှုတဲ့မိတ်ဆွေများအလုပ်ကိုလူချင်းနဲ့အခွင့်အလမ်းကောင်းအရောက်စီတိုင်းကျွန်တော်ညဝေးတာဖြစ်ပါတယ်တော်တော်အခွင့်အလမ်းကောင်းလူချင်းနဲ့ဆိုရင်လည်းပဲကျွန်တော်ရဲ့အနေနဲ့ပြန်ပြီးလဲဆက်သွယ်လို့ရရှိနိုင်တာလည်းဖြစ်ပါတယ်ခင်ဗျာပြီးတော့ဒီနေ့ညမှာကျွန်တော်ဆယ်လင်းလာရအောင်ညဝေးပေးတာလည်းပဲဒီစားဆက်စမောကိုတဲ့အခွင့်အလမ်းကောင်းဒီပတ်သက်ပြီးတော့ဒီအလုတ်ကဘယ်လိုလောက်ကင်ရမှာလဲဘယ်လိုလေးလာရမှာလဲဆိုတာလည်းပဲချို့တော့အနေဝေးတဲ့မိသားစုများလည်းပဲဟော Facebook တော်ကောင်နော်Google တို့လကောင် YouTube မှာတို့ကောင်အကောလုံးလေးလာတင်လို့ရရှိနိုင်တာဖြစ်ပါတယ်ခင်ဗျာဒါကိုရဲ့လုံမနိုင်တဲ့ကိုရဲ့အားနဲ့ချက်ကကိုရဲ့အားပါချက်ကိုသူကလှုပ်ဆောင်ပေးတာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါပြီးတော့ဒီစားစားဆောင်မလို့ကိုတဲ့အခွင့်အလမ်းအလောက်ကောင်ဒီဒီအလောက်ကဒါပြောရမယ်ဆိုရင်သူနေ့စဉ်ကဗျလေးလာလို့ရတယ်ခင်ဗျာအခမဲ့ပတ်စံဗျာမပေးကြမလို့အရာမကောင်းရတယ်ပြီးတော့ကျွန်တော်လူရှိချင်တဲ့ဝင်ဝေအကန့်တမရှိကျွန်တော်ဖန်တီးယူလို့ရရှိနိုင်တာဖြစ်ပါတယ်ခင်ဗျာအဲ့ဒါပါလဲဆိုရင်စာစုံမှာသူပေးနေတဲ့အခွင့်အလမ်းကောင်းဖြစ်ပါတယ်မဆွေများအားလုံးရဲ့အနေနဲ့လည်းပဲတကယ်တော့ကိုယ့်ရဲ့ဘဝမှာကိုယ်ဘယ်လိုမျိုးလူရှိချင်ပါသလဲဒါကြောင့်ကျွန်တော်တို့ဘာပဲလို့လို့ကျွန်တော်တို့ပြထားတဲ့အရာတခုရှိတယ်အဲ့ဒါပါလေကျွန်တော်တို့ရဲ့ဘဝမှာကျွန်တော်တို့ကိုယ်လည်းပိုင်ရဲ့ကျွန်တော်ဘာတွေဖြစ်စေချင်ပါတလဲဆိုတော့ကျွန်တော်တို့ပြင်ဆင်ရမှာဖြစ်ပါတယ်ခင်ဗျာဘာဖြစ်လို့ဒီပြင်ဆင်မှုရဲ့အနေကျွန်တော်ပြောရတယ်ဆိုရင်ကျွန်တော်တို့ဘာပဲလို့ဆောင်းရနေမယ်လာစားဒီပို့
ိုးတွေလုံးဆောင်နေမယ်ပြောမယ်ရှင်ဒီတော့လာညဝေလုံးဆောင်နေမယ်တေးချာသူ့အလူလူလေးနဲ့ဖြစ်လာမှာမဟုတ်ခင်ဗျာတို့တော့ဖြစ်လာဖို့အတွက်ကျွန်တော်တို့ကိုယ်တိုင်ကသာပြုပြင်ပြောင်းလဲဖို့ဆိုတာအရာမှလိုအပ်တယ်ခင်ဗျာတချို့တို့သူများလူကျင်စိတ်ပဲရှိတယ်ပြုပြင်ပြောင်းလဲရမှာကိုကြောက်တယ်အဲ့ဒီလိုလူမျိုးလဲရှိပါတယ်ခင်ဗျာတကယ်တမ်းတော့ကျွန်တော်တို့ရဲ့ဘဝတွေဘာတွေလူချင်းတယ်လဲဘာတွေဖြစ်စေချင်ပါတယ်လဲဆိုရင်ကျွန်တော်တို့ရဲရဲသာလုပ်ပြလိုက်ပါခင်ဗျာဟုတ်တယ်ဟုတ်အရေးကြီးတဲ့အရာတစ်ခုကကျွန်တော်တို့ရဲ့ဘဝတွေကျွန်တော်တို့ပြောမယ်ဆိုရင် why တော့ကျွန်တော်တို့ရဲ့ဘာကြောင့်လုပ်ရတယ်လဲဘာကြောင့်ရှာဖွေရတယ်လဲဘာကြောင့်လုပ်ရတယ်ဘာကြောင့်အောင်မြင်ရတာလဲဆိုတော့ကိုယ့်ရဲ့ why ဆိုတာအရေးကြီးမှဘို့လို့အပ်တယ်ခင်ဗျာတို့တို့တို့များတွေကပြောလို့ရှိရင်ကိုယ်လူချင်းဆိုင်ပဲရှိတယ်ကိုယ့်ရဲ့ why မရှိအဲ့ဒါလိုလေအစမပြေခင်ဗျာကျွန်တော်တို့ရဲ့ဘဝတွေကျွန်တော်လူစီချင်းနဲ့အရာများကဘာလဲဆိုတာဒီအဖြစ်လေးများနဲ့ကျွန်တော်စာဖို့လိုအပ်တယ်ကျွန်တော်တို့ရင်ကျွန်တော်ဘာတွေလိုအပ်တယ်ကျွန်တော်ခါတိုင်းရှာဖွေတယ်ဒီဘဝမှာဖြစ်စီလာတယ်ပြီးဆိုလာစီဖို့အတွက်ကျွန်တော်စာဖွေလို့ရတယ်ခင်ဗျာအင်းလို့ရတယ်ခင်ဗျာဘယ်ဘဝမှာတော့စူပါစို့ပညာပိုင်းဆိုင်ရာနဲ့အလူအရည်ဆိုရင်တောင်းတဲ့မှာလုံးနေထိုင်ရတာဖြစ်ပါတယ်ပြီးတော့ကျွန်တော်တို့ရဲ့ဘဝဒီဘဝနဲ့အဆင်အနွယ်ကိုနော်လူမျိုးမှုရစစ်စို့အတွက်ဘဝရဲ့အဆင်အနွယ်နဲ့ပတ်သက်တဲ့အရာများဒါကျွန်တော်တို့လေ့လာသင်ယူဖို့လိုအပ်တယ်ဟုတ်တယ်ဟုတ်ပြီးတော့ဘဝသားရာပျော်ရွှင်မှုတွေရစစ်စို့အတွက်ဒါကျွန်တော်တို့အနာဂတ်အတွက်ကျွန်တော်ပြင်ဆင်ဖို့လိုအပ်ခင်ဗျာဟုတ်တယ်နော်ဒါမိတ်ဆွေများအားလုံးလေးပဲကျွန်တော်စေတနာအပြည့်အဝလေးနဲ့ကျွန်တော်လာရအောင်မျှဝေပေးတာဖြစ်ပါတယ်ယခုကြည့်ရှုနေတဲ့မိတ်ဆွေများအားလုံးလည်းကိုယ့်ရဲ့ဘဝကိုယ်ပဲလိုမျိုးပြင်ဆင်ထားကြပါပြီလေခင်ဗျာ။တော့ကျွန်တော်ရဲ့ဘဝကျွန်တော်လူစီချင်းတဲ့အရာများဖြစ်ပေါ်လာစေဖို့အတွဲဒါကိုယ်ကိုယ်တိုင်ကသာပြင်ဆင်ရမှာပါတယ်လှုပ်ယူရမှာဖြစ်ပါတယ်။အကောင့်ထဲပေါ်ထုတ်ရရှိလာစေဖို့အတွဲကိုယ်ကိုယ်တိုင်စနစ်တကျလက်တွေလှုပ်ဆောင်ဖို့အရာမှလိုအပ်ပါတယ်ခင်ဗျာ။ဒီလက်တွေလှုပ်ဆောင်ခြင်းလက်အနေနဲ့လည်းပဲဒါကျွန်တော်တို့တယောက်တည်းလှုပ်ဆောင်လို့မရဘူးခင်ဗျာ။ကိုအသိန်းသူအသိန်းသားဖွဲ့သူဖွဲ့သားများဒါအရာမှလှုပ်ဆောင်ဖို့လိုအပ်တယ်ခင်ဗျာဟုတ်တယ်နော်ဒီကိုကြည့်ရှုတဲ့မိတ်ဆွေများအားလုံးကိုလည်းပဲကျွန်တော်မှာကြဆေးချင်ပါကတော့ကျွန်တော်ရဲ့ဘဝမှာတော့ဝင်ငွေတလန်းတယ်ဆိုရင်ဘယ်တော့မှရမတက်ပါတယ်ခင်ဗျာဘယ်တော့မှရမတိပါနဲ့ဝင်ငွေနှစ်လန်းသုံးလန်းလေးလန်းရစီစီဖို့အတွက်ရှာဖွေပါခင်ဗျာလှုပ်ယူပါခင်ဗျာဒါအရာကောင်းများတဲ့အရာဖြစ်ပါတယ်ဘာအကြောင်းလဲပြောရမယ်ဆိုရင်လူရမှာပြောမယ်ဆိုရင်ဖုန်းတော့လုံးလို့မြို့နဲ့တူတူပါပဲခင်ဗျာကျွန်တော်တို့ဘွားနေခကြီးကဘယ်တော့ပဲဝေဝေတိုးတော့เนาะဖုန်းတော့လုံးလေးနဲ့ပဲပြောမယ်ဆိုရင်ဘက်ထရီအကန့်ပေါ့เนาะမပါနေတေးရွေးတေးစားအဝိတနေရမှာကျွန်တော်တို့တွားလို့မရသူနည်းတူလကောင်ပဲကျွန်တော်တို့ဘွားမှာလေပဲဝင်တလန်းတဲ့နဲ့ပဲဆိုရင်ဘယ်တော့မှမနေပါနဲ့ခင်ဗျာဝင်ဝင်နောက်ထပ်နဲ့တော့လန်းရစီစီပို့အတွက်ရှာပါခင်ဗျာဒါအရမအရေးကြီးတဲ့အဖြစ်ပါတယ်ဟုတ်တယ်ဟုတ်ဒီဝင်တလန်းတဲ့နဲ့ပဲကျွန်တော်ရတည်မယ်ဆိုရင်မတည်တာမရရတာဖြစ်တယ်ဒီဝင်ဝင်တလန်းရဲ့အနေနဲ့တည်မယ်ဆိုရင်မရှိသွားလို့ရှိရင်နောက်ထပ်တလန်းရှိပါသေးတယ်အဲ့ဒါကြောင့်အခုချိန်မှာကျွန်တော်တို့ရဘွားမှာဝင်ဝင်နှစ်လန်းတော့လန်းရှာဖို့အရမလိုအပ်တယ်ယခုကျွန်တော်လုပ်နေတဲ့စားဆက်စမောလို့ခေါ်တဲ့အလောက်ခွင့်လန်းကောင်းတည်တာဝင်ဝင်6လန်းတူတူဖြစ်ပါတယ်ခင်ဗျာဒီဝင်ွေ6လမ်းရဲ့အနေနဲ့ဒါကျွန်တော်တို့ဘယ်လိုမျိုးလှုပ်ဆောင်ယူရမှာလဲသူ့ဘယ်လိုမျိုးပေးပါတလဲဆိုတာဒီအရာနဲ့ပတ်သက်ပြီးတော့ကျွန်တော်လေးလာသင်ယူဖို့လိုအပ်တယ်။တော့ကျွန်တော်အသေးစိတ်ရှာဖွေဖို့လိုအပ်တယ်ခင်ဗျာ။ဒါကျွန်တော်လာရောက်ပြောကြားပြတာဖြစ်ပါတယ်။ကျွန်တော်လည်းအပါဝင်ဒီအလုံးမှာပြောရမယ်ဆိုရင်ဝင်ွေ6လမ်းတော်မှာကျွန်တော်အဲ့ဒီနှစ်ကိုခွင့်လန်းတွေးရှိလိုက်တာကကျွန်တော်အယံမအံ့ဩတယ်ခင်ဗျာ။ဘဝမှာဒီလိုဝင်ွေမျိုးတွေတခါမှမကြုံဘူး။တိုးတော်လေးပဲစားစစမလို့ကိုတက်ခွင့်လန်းကောင်းသေးသူပေးတယ်ခင်ဗျာသူ့ပေးတာမှာကဝင်ဝင်အကံပါမှာရှိတော့သူ့ပေးတာဖြစ်ပါတယ်ခင်ဗျာအဓိကသာဒါကျွန်တော်တို့လူစီလျက်အနေနဲ့ဘယ်လိုမျိုးအကောင့်တွေပေါ်တော့ရမှာလဲဆိုရင်ဒါကျွန်တော်တို့အသေးစိတ်ရဲ့အနေနဲ့ငြင်းမြန်းလို့ရရှိနိုင်တာဖြစ်ပါတယ်ခင်ဗျာကျွန်တော်ဆိုရင်ခါတိုင်းပြောမယ်ဆိုရင်တင်ယူတယ်ခိုင်းလို့ပြောမယ်ဆိုရင်စည်းစားပေါ့တင်ယူတယ်သူပဲအရာကိုမျက်ဝမြားစွာပေးနိုင်တယ်လေဆိုရင်စာဆက်စမလို့ခေါ်တဲ့အခွင့်အလမ်းကောင်းတာသူကအကန့်အသတ်မရှိသူပေးနိုင်တယ်။ဒါကြောင့်အရာမှကျန်နေတဲ့အရာဖြစ်တယ်။ဟောမိတ်ဆွေများအားလုံးလေးပဲပြောမယ်ဆိုရင်တေချာချို့တော့သူများဒီလိုအလုံးဒီစာဆက်စမလို့ခေါ်တဲ့အလုံးအခွင့်အလမ်းကောင်းဒီလောက်ဘူးတဲ့သူများလောက်ရှိကောင်းရှိလိမ့်မယ်။သို့တော့ဘာကြောင့်ဘဝမှာကြာရှုံမှုတွေရှိပါတယ်လေဆိုရင်
ကိုမှပြောမယ်ဆိုရင်အသေးစိတ်နဲ့မလေ့လာလို့မသိယူလို့လေ့လာသိယူတော့လည်းပဲမအောင်မီသေးဘူးခင်ဗျာရလာကောင်းလေရရှိအောင်ကျွန်တော်ပြန်လဲပြီးအတုံးချဖို့လိုအပ်တယ်ခင်ဗျာလက်တွေးလောက်ဆောင်ဖို့လိုအပ်တယ်လက်တွေးလောက်ဆောင်မှသာလင်ဒီထက်မကပို့ပြီးတော့ဒါရလာကောင်းတွေထွက်လာမှာဖြစ်ပါတယ်ကိုယ့်ရဲ့အရေးချင်းတွေကိုရှိလာမှာဖြစ်ပါတယ်ခင်ဗျာတော်တော်များများကဘလောက်ပဲနော်ကျွန်တော်တို့လုပ်နေတဲ့အလုပ်ဒီဘလောက်ပဲတော်တော်ဘလောက်ပဲတတဘလောက်ပဲကြောင်းရှင်ဘယ်လောက်ပဲတင်ယူခင်ဗျာရလာကောင်းမှထွက်လာတဲ့အကြောင်းရင်းကသူတို့မြင့်သွားတဲ့အရာတခုရှိတယ်အဲ့ဒါပါလေလက်သွေးလှုပ်ဆောင်မှဖြစ်တယ်ပြန်လာပြီးမလှုပ်ဆောင်ရတဲ့အကြောင်းရင်းကရလာကောင်းမှထွက်တဲ့အကြောင်းရင်းပါဖြစ်ပါတယ်ဒါအပြင်ဒါကျွန်တော်တို့ဒီထက်မှာကကျွန်တော်တို့လုပ်နေတဲ့အလုပ်ဒီကျွန်တော်သိရှိနားလည်ရမယ့်အရာတခုရှိတယ်ဘာလဲဒါကျွန်တော်တို့ရှေ့ညနိုးရမယ်ကျွန်တော်ဦးစားပေးရမယ်ကျွန်တော်အလစ်အနဲ့ထားရဖို့အရာမှလိုအပ်တယ်ခင်ဗျာဒါမှသာလေကိုလုံနေအလုပ်ရဲ့အပေါ်မှာပို့ပြီးတော့ပျော်ရွှင်မှုတွေရှိလာမှာဖြစ်ပါတယ်ခင်ဗျာနော်အဲ့ဒါကြောင့်အခုချိန်မှာကြီးစုတဲ့မဆွေများအားလုံးလေးပဲကျွန်တော်အပြည့်စစ်ချင်ပါတယ်ကိုရဲ့ဘွားကိုကိုကနော်ဘာပဲကြောက်ရဘယ်တော့မှအရှုံးမပေးပါနဲ့ဘယ်တော့မှလက်မလျှောက်ပါနဲ့ခင်ဗျာကိုရှောင်းရတဲ့အောင်မှုရဲ့လန်ကီးမှာကိုကိုယုံကြည်မှုအပြည့်အဝရှိပြီးတော့လဲကျိုင်းပြန်ထားပါဘဝမှာစေချင်လေးချင်စက်တကြေပြန်ထားပါခင်ဗျာဘယ်တော့မှအဆုံးမပြီးနဲ့လဲကြတော့ပြီမဲ့ကျွန်တော်ကျွန်မရှုံးနေပြီလို့အဲ့လိုမျိုးပဲတော့မှမတမပါနဲ့ခင်ဗျာလဲကြတော့ပြီမဲ့ပြန်ထားလို့ရတယ်နော်စေချင်လေးချင်စက်တကြေပြန်ထားလို့ရတယ်ခင်ဗျာဘဝမှာတကြေလောက်အောင်မြင်သွားလို့ရှိရင်တဘဝလို့အောင်မြင်သွားဖြစ်ပါတယ်ခင်ဗျာအဲ့လိုအရာမျိုးတွေးပါဒီရှုံးနေမှုရပုံမှာကရှုံးနေမှုရအပေါ်မှာဒါတေချာရတာပြောမယ်ဆိုရင်လူတိုင်းကြောက်တူရတဲ့အရာဖြစ်တယ်လူတိုင်းသင်ကန်းစာဖြစ်တယ်အဲ့ဒါကြောင့်ဒီအရာမျိုးတွေဘယ်တော့မှမကြောက်ပါနဲ့ဘဝမှာတစ်ချိန်လောက်နဲ့ပဲအောင်မြင်မယ်ဆိုရင်တသက်လုံးအောင်မြင်သွားတာဖြစ်ပါတယ်အဲ့ဒါကြောင့်မွေးစုတို့အားလုံးလေးပဲကျွန်တော်ခွန်အားညဝေပြည့်စစ်ခြင်းမှာဒီထက်မှာကိုနိုင်ငံသားဘာတွေဖြစ်စေခြင်းမှာတယ်နော်ကိုမှစူပါမင်းနော်စူပါမင်းစူပါမင်းတရားလိုမျိုးဖြစ်စေခြင်းမှာဒါကိုအကလို့ဖြစ်လို့ရတယ်ခင်ဗျာအဓိကသာကိုကိုတိုင်ပြန်လဲမြင်မြန်ကြည့်ပါကျွန်တော်ကျွန်မပါတယ်ဖြစ်စီချင်းပါတယ်အောင်မင်းတူလားကြဆုံးတူလားကိုကိုပြန်လဲမြင်မြန်ကြည့်ပါတော့ကျွန်တော်အားဖြစ်စီချင်းပါတယ်တေချာတယ်အောင်မင်းတူရဲ့အနေနဲ့တရားဖြစ်ခွင့်ရစီစီဖို့အတွက်တင်ကိုတိုင်ကသာဘာပဲလို့အကောင်ဆိုပြအောင်လှုပ်ဆောင်ပါပြီးတော့တင်ရွေးချယ်နေတဲ့လန်ကီကိုမကန်စွာရွေးချယ်ပါအဲ့ဒီလိုမျိုးမှတလင်းကိုရဲ့ဘွားမှာကြီးမားတဲ့အောင်မင်းမှုစုခူရရှိနိုင်မယ်ဆိုတာကျွန်တော်ရည်ရင်ပြောရဲပါတယ်ခင်ဗျာဟုတ်ကဲ့ပါကျွန်တော်ကကိုကျော်ကူပါဒီဗီဒီယိုဖိုင်ကိုကြည့်ရှုနားထောင်တဲ့မိတ်ဆွေအတူတူနဲ့အားလုံးလည်းအထူးမှကျေးဇူးတင်တယ်ပြီးတော့ဒီထက်လည်းမကဟိုဒီပညာအရာကိုလည်းပဲနှစ်ခုလာကျွန်တော်ရွေးချယ်ရမယ့်အရာဒီရွေးချယ်ပါခင်ဗျာเนาะခုနကျွန်တော်ပြောနေတဲ့နံပါတ်၁ကအောင်မြင်သူเนาะအောင်မြင်သူ ਨੇ ကြဆုံးသူဖြစ်တယ်အဲ့ဒါကြောင့်ကိုရဲ့ဘဝမှာဘယ်လိုမျိုးလူချင်းပါတယ်ဆိုရင်ကိုကိုပြန်လိုက်ပြီးတုံးတာပါပြီးတော့ပြန်လိုက်ပြီးအတုံးချပါအဲ့တူမျိုးအတုံးချမှတာလဲအတုံးဝင်မှာဖြစ်တယ်အတုံးဝင်မှာအတုံးဝင်မှာတာလဲရာလကောင်တွေထွက်လာမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါအားလုံးလည်းကျေးဇူးတင်တယ်ပြီးတော့နောင်လာမယ်လာမယ်နော်နေရဲ့တိုင်းမှာဆိုရင်ဒီထက်ကောင်းများတဲ့အတွေးခေါ်ဒီထက်ကောင်းများတဲ့နော်ခွန်အားဒီထက်ကောင်းများအသိပညာဘို့ကူသူသားတွေကျွန်တော်လာရအောင်မြဝေပြီးအောင်မှာဖြစ်ပါတယ်လို့ကျွန်တော်ပြောကြားဆီချင်ပါတယ်ဟုတ်ကဲ့အားလုံးလည်းကျေးဇူးတင်တဲ့အရောက်စီတိုင်းခွန်အားတယ်တော့ရရှိလိမ့်မယ်လို့ကျွန်တော်ပြောကြားဆီချင်ပါတယ်ကျွန်တော်တို့ပြောမယ်ဆိုရင်မွေးဆွေများအားလုံးရဲ့အနေနဲ့လည်းပဲဒီဗီဒီယိုဖိုင်ကိုကြည့်ရှုနားထောင်တဲ့အတီးတီးများလည်းကျွန်တော်အထူးမှကျေးဇူးတင်တယ်ဘယ်နေရာပေဒေသမှာကြည့်ရှုတယ်လဲဆိုတာလည်းပဲ comment မှာနော်ရေးလာပြီးလို့ရရှိနိုင်တာဖြစ်ပါတယ်ခင်ဗျာအားလုံးလည်းကျေးဇူးတင်တယ်ဟုတ်ကဲ့ပါအားလုံးလေးပဲမင်္ဂလာပါလို့ကျွန်တော်နှုတ်ခွန်းဆက်သက်ပါတယ်ခင်ဗျာဟုတ်ကဲ့ပါအားလုံးပဲ bye bye ပါ